မဟုတ်ဘူးအတူတူလည်းတွေ့တဲ့နေရာတအားတွေ့တာလူရှိရောက်ဝင်တာတော့စကားမပြောတာအေးရမဟုတ်ကျွန်တော်ကနည်းနည်းတရားပေါက်တယ်လို့ဖြစ်နေတာ तू ကလောင်တာပေါ့အဲ့လိုသူကလောင်တာတွေ့တာတွေ့တာမဟုတ်တအားလောင်တွေ့တာတော့လောက်လိုက်ပါအေးတွေ့လဲတွေ့တယ်လောင်လဲလောင်တယ်ပေါ့ကျွန်တော်ကတော့အော်ဒါဒီလိုပဲပေါ့တော့တခုခုခေတ်တခုခုအော်ဖြစ်သွားပြီဒီလိုပဲစိတ်ကအဲ့လိုပဲတွေ့ရသူကဟာဘာလို့ဖြစ်ရတာဖြစ်တာဘာဖြစ်လို့လဲအဲ့လိုမဖြစ်အောင်လေးအာတရားချနိုင်ဆိုအားကြီးတာပေါ့ကိုကဒါတတန်းတတန်းဖြစ်တယ်ဖြစ်လာတယ်ဖြစ်တာပေါ့နော်ကျွန်တော်တို့ကြတော့အဲဘယ်လိုပြောရမလဲကိုတိုင်းသွားတိုင်း fitting သွားချအဲ့လိုခဏခဏကြောင့်အပြင်းကြီးရလေကိုကအဲ့လိုမလုပ်ချင်ဘူးမလုပ်ချင်တော့ ready made တွေဝယ်လိုက်အဲ့လိုပြီးတော့ကျွန်တော်ကဘာရယ်လို့အစွဲမရှိရပါဘူးနော်ကျုံတဲ့နေရာတွေ့တဲ့နေရာမှာနှားတာတွေ့ရင်ဝယ်ထားလိုက်တယ်ဝယ်ထားပြီးတော့အဆင်ပြေတဲ့ဘွဲမှာကျွန်တော်အဆင်ပြေတယ်လို့တွဲပြီးတော့ဝတ်တာပေါ့နော်ဆိုတော့အဲ့လိုကပို့ပြီးကိုတို့တတန်းတတန်းဖြစ်နေတော့အဲ့လိုပဲဝတ်ဖြစ်နေရပါဟုတ်ကဲ့ကျွန်တော်ကြည့်လိုက်အမြဲရင်းရင်းလေးတွေပဲဝတ်တာလေဘောလည်းမရှိဘူးအမြဲတမ်းပေါ့အဲ့လိုလေးတာဒီလိုဒီဇိုင်းမျိုးလေးညားတော့တော်တော်ပြောပြပါဦးတော့ကြောက်တယ်အဲပေါ်ပေါ်လောလောကဟိုဘယ်လိုပြောရမလဲကျွန်တော်လည်းလူငယ်ပဲပေါ့နော်ဝတ်တော့ဝတ်ချင်တာပါဒါပေမဲ့အဲနံပါတ်1တစ်ချက်ကကိုယုံကြည်မှုမရှိဘူးယုံကြည်မှုမရှိဆိုတာမနှောက်ဘူးလို့ခံစားရလို့လေအဲကိုကမနှောက်ဘူးလို့ခံစားရလို့မဟုတ်ဖြစ်ဘူးနောက်တစ်ခုကကြတော့အဖေအမေပေါ့နော်ကျွန်တော်အဖေကကြတော့ကျွန်တော်ဟိုမကြိုက်ဘူးအဲသဘင်ဆိုလဲသူကအရှိထားရမယ်စိတ်မစိုးရဘူးဒါကသူမရှိတော့မှကိုကဖြစ်စင်နိုင်နေဖြစ်နေတာနော်သဘင်တွေကဒါပေမဲ့ဟိုသဘင်လောက်ကတော့ပြဿနာမရှိဘူးမယ်အဲ့လိုလူစားအရန်ပေါ်လာလောလာကြတော့လေအဖေကိုအာနာတာရဲ့ပြီးတော့အမေပေါ့နော်အမေကတွေ့တဲ့နေရာမှာပါချမှာဆိုလို့ပါဘလုံးမမခံစားရပါဘူး။နော်ကကိုယ့်ကိုတော့အဲ့လိုလေအာမျက်နှာငယ်တယ်ဆိုတာနော်ဘာမှမရှိဘူး။အဲကိုဝစ်လာတဲ့အဝတ်အစားတွေကို့အတွက်အဆင်ပြေရမယ်။တန်းတောင်းတတတာဖြစ်ရမယ်။ပွဲနဲ့လိုက်ဖက်ရမယ်။အဓိကသည်အဲလူအမြင်မှာမရမ်းရဘူးပေါ့နော်။နော်ကခံယူကြပါဘောနော်။ဆိုတော့နော်ကအသူများတွေကအရန်ဟော့နေရင်အာလှရဲနော်ဆိုလဲကြိလိုက်တယ်။အဲ့ဒါမဲ့နေနိုင်ဝစ်လေဆိုရင်တော့အကူကကိုမဝစ်ချင်လို့မဝစ်တာဆိုတော့ဟိုအဲ့လိုမျိုးမျက်နှာငယ်တာဆိုတာမျိုးတော့နော်ကမရှိပါဘူး။ဟုတ်ပါဘူး။ဒီပြောပေးပါအောင်နော်ကဘယ်လိုပုံစံလေးနေလဲ။အဲဟိုနေ့လိုက်မြင်တယ်မြန်မာဆန်ဆန်နေ့လိုက်မြင်တယ်ဟုတ်ပါဗျာ။ဒါဆိုပုံစံကြီးကြီးရလေနော်။နော်ကြော်ပြောရအောင်ပေးစမ်းရအောင်နော်။အရင်ကြီးကြီးရ။ဟုတ်မြန်မာဝစ်စုံနဲ့လှတယ်လို့ခံစားရတယ်။လိုက်တယ်လို့ခံစားရတယ်။ကျန်တာတွေတော့အေးမြန်မာအရင်ကလေးတိုင်းကလှတယ်လို့ပြောအဲ့လိုမြန်မာဆန်ဆန်ပူကြိုက်တယ်ဟိုမင်းကလေးဆိုရင်ကျန်တာတွေတိတ်မကြိုက်အဲ့လိုဖြစ်ကျန်ပါလေ။ပြောပါလေတို့ပြောပါယောက်ကရှိတယ်သူအရားတိုင်းတော့အများကြီးပဲကျွန်တော်မတိရတယ်အမဘူအန်သူလည်းသွားတဲ့နေရာတအားသွားတာလူရှိရောက်ဝင်တာဆိုစကားမပြောတာအေးရမဟုတ်ကျွန်တော်ကနည်းနည်းတရားပေါက်တယ်လို့ဖြစ်နေတာ तू ကလောင်တာပေါ့အဲ့လို तू ကလောင်တာ तू တော့ तू တော့မဟုတ်တအားလောင်ตั่ดาแล้วก็เลิกไปอ่ะเอ้ยตั่ดแล้วตั่ดดิหลောင်แล้วหลောင်เนี่ยพอเจอแล้วอ๋อถ้าดีโลเว้ยป่ะเนาะตะคู่ๆคือตะคู่ๆอ๋อผิดตัวไอ้ดีโลเว้ยสึกก็อะไรเว้ยตัวอ่ะตูจะหาบาลุพี่อ่ะผิดอ่ะบาผิดโลเลยอะลุไม่คิดเอาเลยอ่าอะแล้วโนราจองแล้วก็ดีๆจองอ่ะดีๆแล้วก็ไหนไล่ทิ้งได้อ่ะอันเตียชะเตียชะไหนสว่าอาจี้ด่าวะกูอ่ะอาสว่าเลยเนาะอะရှင်းရတာတော့မရှိဘူးထိန်းရတာပေါ့နော်အဲ့လိုမစွာနဲ့ရှင်းလဲရှင်းရပါလေဟေးရှင်းရတယ်နော်ရှင်းရတာလည်းအများကြီးဟုတ်တယ်ဘာလဲရှင်းရတာပြောပါဦးဘာအမ်တော့ကြားရပြန်ပြေးပြရတာပေါ့ကိုကတအားစွာတော့လေတအားစွာတော့ဟိုလူနဲ့ရံဖြစ်ဒီလူနဲ့ရံဘယ်ပဲရံဖြစ်တာအဲ့လိုမဟုတ်ပါဘူးရံဖြစ်တာမဟုတ်ပါဘူးကိုကမဟုတ်ရင်မဟုတ်တဲ့အကြောင်းပေါ့နော်ဟုတ်ပါဘူးမမှန်မှန်တဲ့အကြောင်းအဲဒီလိုထင်တာမှားနေရင်မှားနေတဲ့အကြောင်းဟုတ်ကဲ့ตัวကနည်းနည်းလေးမှန်တရားကိုအရင်ပြောခြင်းတရားပါတခုခုကလာပြီးပြောလိုက်ပြီဆိုရင်ဒါအမှားနေတယ်ဆိုရင်မဟုတ်ဘူးဒါဒီလိုအမှန်အဲ့လိုရှင်းပြခြင်းလားကျွန်တော်ကြတော့တော်အမှန်လဲမှန်မှလဲမှာပေါ့တည်ခြင်းလို့တယ်အဲ့လိုတွေ့ရလူဆိုတော့ ground နဲ့တရားရဲ့ဘယ်တော့လာအမ်အမတော့နည်းနည်းတော့လူခွသာနည်းနည်းစံနေပေါ့နော်ဘာလို့အဖေအမွေရထားလေအဖေကအဲ့လိုမျိုးဟိုဘယ်လိုရလဲဒါကမိကျစ်ဆိုရင်အဲ့ဒါမင်းကိုတိန်းတထောင်ပေးမယ်စစ်လေးလို့ပြောင်းပြောင်းမဟုတ်ဘူးဒါမိကျလူတိုင်းသိတယ်အဲကိုကငငယ်အဲ့စကားကိုကြားထားတော့ဒါကဒီလိုဆိုတော့ဆိုရင်တော့ပြောပါလေတိန်းတထောင်ရမှာဟုတ်တယ်မဆက်လေးပေါ့အဲ့လိုပြောတော့ဆိုတော့နော်ဒါနည်းနည်းဘယ်လိုပြောအမှန်တရားဘတ်တော်သားရလို့မဟုတ်ဘူးနော်တချို့အဲကိစ္စတွေမျိုးလုံးထဲမှာကိုနဲ့အရန်တောင်းမတက်လာဘူးဆိုတော့မနေနိုင်တာအရန်ပြောကျင်တာဆီယမ်မလုတ်ခဲ့တဲ့အချိန်တွေလည်းပါပါတယ်အဲ့ဆော့
ซาราลีตะคู่บาเวทิ้งย่าดาจันนาอะหลอไม่ทิ้งย่าบ่อ๋อพี่หินหัวผิดดาช้านดาช้านดาตะคู่เอ้อล่ะบาเวไอ้ตรงนั้นก็ท้องสีเลยรู้တော့ပြောด่าပဲသူပြောဟုတ်ပါဘူးဆီယမ်မလို့တော့ကတော့ဆီယမ်မလို့တော့ကအလျောက်ပေါ့နော်အဲကိုကလူကြီးလောက်လာတော့အခုကျတော့ကိုကကလေးဖြစ်သွားတာပေါ့ကလေးဖြစ်သွားတာဆိုတော့ကိုကဂျူနီယာဖြစ်သွားတာလေအဲ့မှာတို့ဦးတန်တို့ဂျားထဲမှာအကုန်လုံးပေါ့နော်အကုန်လုံးရဲ့ဂျားမှာကိုကဂျူနီယာဖြစ်တဲ့အခါကျတော့အဲ့မှာကလေးစိတ်ပြောင်းဝင်သွားပြီးတော့အဲ့လိုနည်းနည်းလွဲတာလေးတွေပါလေးဖြစ်ကုန်တာအဲ့အရင်တည်းဆိုင်တော့တော်တော်ဟိုဟာဖြစ်သွားပြီပေါ့လွန်ခဲ့တော့နှစ်နှစ်သုံးနှစ်ခါတည်းဆိုင်တော့အများကြီးငြိမ့်စိတ်ရင့်ကျက်သွားတယ်မတင်ချင်ဘူးအမတင်ချင်ဘူးအဲကျောင်းဂျပန်စာတည်တန်းတက်ဘူးရဲ့အဲ့လိုမျိုးတက်တော့အဲ့လိုမျိုးမီးနင်းနေရေးခိုင်းလိုက်နှစ်မျက်နှာတုံးနေတော့အဲအိမ်ကအမေကိုရေးခိုင်းတာအဲ့နေမတက်တော့ဘူးသူရတာဘဝမှာဒီတန်းနာတော်တော်ဆိုးရနေတယ်နော်ဆိုးမှာပေါ့ဆိုးမှာပေါ့ဆိုတော့ကိုကတော့မမှတ်မိဘူးမမှတ်မိဘူးကိုတကယ်လို့ဆိုးတယ်ဆိုလဲနော်ဒါနဲ့ဆိုတိတ်အကျော်တဲ့မယ်မလို့နော်အရန်ဆူတော့လေသူကလည်းကိုကြည့်ရမှာပေါ့ကိုကလည်းသူကြည့်ရမှာဟုတ်ကဲ့ပါအဲ့တော့ဒီနေ့ဟိုလုံးဝဆက်တင်ထားပြန်နေရမှာရှိတော့ဘူးလားအပုပ်ကြီး900ကျော်ကြီးညာလေးနေရအောင်မလေးကဲမေးပြီနော်ဟုတ်တယ်ဘာပီကတ်ထားရလားကတ်ထားတာကိုအလှပဲတော့ရောက်မလဲလို့အဲကျမတချင်းလေးလည်းအဲအဲ့လိုမျိုးပေါ့နော်ကြောက်ပြီပါအောင်ဘုရင်900ကျော်ဆက်တင်900ကျော်ရှိပါတယ်နော်ရှိပါတယ်ဟုတ်အဲတီးတာတော့တီးရပါဒါပေမဲ့ကျွန်တော်အော်ဒီယိုနဲ့ပတ်သက်တဲ့ပစ္စည်းတွေကြတော့လည်းတီးရမလားဈေးတွေကတက်လာတာနဲ့အဲ့လိုမျိုး subscription လောက်ရတာတွေပါကြတော့လည်းဒေါ်လာနဲ့ဆိုတော့ဟိုဒါပါပဲတိတ်ထူးထူးခြားခြားကြီးတော့ဖြစ်မသွားပါဘူးအများကြီးတီးလိုက်ဒီဟိုဘက်ထဲကိုပြန်ထည့်လိုက်နေတယ်လို့ပဲလုံးလဲချလေးလိုက်ဟုတ်ဟုတ်ဟုတ်ဘယ်တော့မှရှိတာဟုတ်ကဲ့ဒီနေ့နော်တို့ဖြေသွားတဲ့အထဲမှာပေါ့နော်စင်မပြေရလေးရှိရင်ခွင့်လွှတ်ပါလို့နော်ပထမအဦးဆုံးတောင်းပန်ချင်ပါတယ်